အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့97 Day Channel ကနေပြန်လဲကြိုဆိုပါရစေဒီနေ့မိုဟင်္ဂပွဲတွေကမနေ့ကတော့မများပေမဲ့မဆိုးပါဘူးနော်အဆုံးထိကြည့်ပေးကြဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာယနေ့ညမိုဟင်္ဂ73ရက်7လ2023စကိုင်းတိုင်းပလဲမြို့နယ်တဲကနေထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုနိုဝင်ဘာ12ရက်မနေ့ကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ရင်းမာပင်ခရိုင်မှတ်တပ်ဆက်တက်ရင်တောင်းနဲ့နေစီမချပြောက်ကြတဖွဲ့ကသတင်းထုတ်ပြန်ထားပါဗျ။ပလဲမြို့ပေါ်ကနေအင်အား80ဦးလောက်နဲ့စာလင်းကြီးမြို့နယ်ဘက်ကိုစစ်ကြောင်းထွက်လာတာကိုပလဲမြို့အရှိတ်ဘက်ထွက်မှာမနေ့မနက်9နာရီခွဲလောက်ကရှစ်ထွက်မိုင်းရှစ်လုံးဆွဲကတိုက်ခိုက်ခဲ့တာလို့ပြောပါဗျ။မိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်က9ဦးတေတာ4ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါဗျ။စစ်အုပ်စုဘက်ကအဆက်မပြတ်ပြစ်ခတ်တာကြောင့်တိုက်ခိုက်ရေးပေါ်တွေတက်ပြန့်ဆုတ်ခဲ့တယ်လို့စစ်ကောင်စီစစ်ကြောင်းဟာလည်းအလောင်းတွေနဲ့ဒဏ်ရာရလူနာတွေကိုတယ်ဆောင်ပြီးပလဲမြို့နယ်အေးကုန်းရွာကိုဆက်ထွက်သွားတယ်လို့သူကဆက်ပြောပါတယ်အဲ့ဒီစစ်ကြောင်းဟာနိုဝင်ဘာ9ရက်ကရင်းမာပင်မြို့ကိုတွားရောက်ပြီးမှနိုဝင်ဘာ9ရက်ကပလဲမြို့ကိုပြန်ဝင်လာတဲ့စစ်ကြောင်းဖြစ်တယ်လို့ဆိုပါတယ်ဒေါင်းနဲ့နယ်စီမချားပျောက်ကြားတပ်ဖွဲ့ဟာပြီးခဲ့တဲ့အောက်တိုဘာ4ရက်ညနေကလည်းစားလင်းကြီးမြို့နယ်ကထွက်လာတယ်စစ်ရုပ်တန်းကိုလင်ငေါရွာအနီးကနေမိုင်းဆွဲတိုက်ခိုက်ခဲ့ကြပါသေးတယ်။ပဲခူးတိုင်းဒေသကြီးရေတားရှည်မြို့နယ်အင်းကြီးပေါက်ကြီးရွာအနီးမှာစစ်ကောင်စီတပ်တွေတိုက်ခိုက်ခံရတာကြောင့်အရာရှိတအူးအပါဝင်၅ဦးသေဆုံးပြီးစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပြန်ပစ်ခတ်တဲ့အတွက်တန်ငါတပါးကြီးထိမှန်ပြန်လုံတော်မူခဲ့တယ်လို့ရေတားရှည်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့စီကသိရပါတယ်။နိုဝင်ဘာ17ရက်မနက်၈နာရီလောက်မှာရီတာရှိလေးကြီးရွာဘက်ကနေအင်အားတရကျော်နဲ့စစ်ကြောင်းထိုးလာတယ်စစ်ကောင်စီတပ်ကို KNLA PDF ပူးပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကဗိုလ်ကြီးတဦးတက်ချက်ကြီးတဦးအပါအဝင်၅ဦးသေဆုံး9ဦးဒဏ်ရာရသွားက KNLA ပူးပေါင်းတပ်ဘက်ကတဦးဒဏ်ရာရသွားတယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားနေစုအတွင်းရီတာရှိ604ဒုံတက်နဲ့စွာခမရ16တက်တွေကနေလက်နက်ကြီးပစ်ကူပေးခဲ့ရာစစ်ကောင်စီဘက်ကပစ်ခတ်တဲ့လက်နက်ကြီးဟာရီတာရှိလေးကြီးရွာဘုံကြီးကျောင်းကြီးကိုကျပြီးကျောင်းဘေးမှာရှိနေတဲ့ဆရာတော်ဦးရေဝရတတ်တော်52ကျော်ကိုထိခိုက်ပြီးနေရာမှာပဲပြန်လည်နှုံမှုသွားတယ်လို့သိရပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကအထိနာလာကြောင်းအင်ဂျီပေါက်ကြီးရွာကိုဝင်ရောက်ပြီးဒေတာခန်တွေရဲ့နေအိမ်16လုံးကိုပါမိရှုသွားတယ်လို့ဆိုပါတယ်။အခုလိုတိုက်ပွဲတွေဖြစ်နေတဲ့အတွက်ပထောက်ကုံရေတာရှည်လေးနဲ့အင်းပေါက်ကြီးကြီးရွာကဒေတာခန်1000ကျော်ထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။နိုဝင်ဘာ13ရက်ဒီနေ့အထိအဲ့ဒီစစ်ကောင်စီစစ်ကြောင်းဟာပြန်မဆုတ်သွားသေးပဲစွာမကြီးကြီးရွာအနီးဝန်းကျင်မှာတက်ဆွဲနေထိုင်နေတယ်လို့သိရပါတယ်။စကိုင်းတိုင်းကောလင်းမြို့နယ်ကျွန်းလခုံကြီးရွာအနီးတွင်တိုက်ပွဲဖြစ်ပြီးစစ်ကောင်စီတပ်သား9ဦးသေဆုံးက PDF ရဲဘော်2ဦးကြဆုံးခဲ့ကြောင်းကောလင်း Revolution KR ထံမှသိရသည်။ယမန်နေ့နိုဝင်ဘာလ17ရက်နံနက်4နာရီမိနစ်50ခန့်ကဝင်းတိုမြို့နယ်မိုးကောက်တောင်၌အထိုင်ချထားသောအကြမ်းဖက်စစ်ကောင်စီတပ်သားများသည်ကောလင်းမြို့နယ်ဘက်သို့စစ်ကြောင်းထိုးဝင်ရောက်စဉ်တိုက်ပွဲဖြစ်ပြီးအကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေဆုံးက PDF ရဲဘော်2ဦးကြာဆုံးခဲ့ကြောင်းသိရသည်ရင်းတိုက်ပွဲအတွင်သေဆုံးသွားသောအကြမ်းဖက်စစ်ကောင်စီတပ်သားရုံလောင်းများကိုကျွန်းလခုံကြီးရွာအရှိတ်ဘက်လေကွင်းထဲတွင်ဆုတ်ပစ်ခဲ့ပြီးကျွန်းလခုံကြီးရွာမှပြည်သူလူငယ်9ဦးကိုဓာတ်ဆာခံဖမ်းဆီးခေါ်ဆောင်သွားကပြန်ဆုတ်သွားကြောင်းသိရသည်နိုဝင်ဘာလ12ရက်မွန်းလွဲ၌ခွဲခန့်တွင်ဝန်းတုံမြို့121ရင်းမှဟောင်းဝိဇာအမြောက်ကြီးများဖြင့်လွဲမောက်ရွာဘက်သို့ရန်တမ်းပစ်ခတ်ခဲ့ရာအပြစ်မဲ့ပြည်သူတဦးသေဆုံးပြီး၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းကောလင်းမြို့နယ်ကိုလည်းကောလင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတပ်ရင်းနှစ်တို့ကထိန်းချုပ်ထားကြောင်းသိရသည်မုံပြည်နယ်ကြိုက်မရုံမြို့နယ်ချောင်းနှက်ခွာသို့စစ်ကြောင်းထိုးလာသောတပ်မ20နှစ်စစ်ကြောင်းမှတပ်ရင်းမှဒုတိယဗိုလ်မှူးကြီးအပါအဝင်စစ်သား14ဦးသေဆုံးပြီး6ဦးအရှင်ဖမ်းမိက23ဦးလက်နက်ချအညံ့ခံကြောင်း NUG အမျိုးသားညီညွတ်ရေးအစိုးရကတရားဝင်သတင်းထုတ်ပြန်သည်နိုဝင်ဘာလ13ရက်နေ့မွန်ပြည်နယ်ကြိုက်မရုံမြို့နယ်ချောင်းနှက်ခွာသို့စစ်ကြောင်းထိုးလာသောတပ်မ22လက်အောက်ခံအင်အား90ဦးပါစစ်ကြောင်းမှ
23ဦးသည်ပြည်သူတော်လှန်ရေးအဖွဲ့များထံလက်နက်ချအညံ့ခံခဲ့ကြောင်းအဆိုပါတိုက်ပွဲတွင်တရင်မှုနှင့်အရာရှိတဦးအပါအဝင်14ဦးသေဆုံးကြောင်းအရာရှိတဦးအပါအဝင်5ဦးအရှင်ဖမ်းမိကြောင်းနောက်ထပ်အရာရှိတဦးအပါအဝင်စစ်သား8ဦးပျောက်ဆုံးနေဆဲဖြစ်ကြောင်းကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပြီးမွန်ပြည်နယ်ကြိုက်မရုံမြို့နယ်62ခွာရဲကင်းစခန်းနှင့်62ခွာတံတားကိုတော်လှန်ရေးတပ်ဖွဲ့များကသိမ်းပိုက်လိုက်ပြီဖြစ်ကြောင်းတော်လှန်ရေးသတင်းရင်းမြစ်များကအတည်ပြုပြောဆိုသည့်နိုဝင်ဘာလ9ရက်နေ့ကတည်းကတော်လှန်ရေးတပ်ဖွဲ့များကကြိုက်မရုံမြို့နယ်62ခွာရဲကင်းစခန်းနှင့်တံတားလုံးကျုံရေးစခန်းများကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်းနိုဝင်ဘာလ12ရက်နေ့ညနေပိုင်းတွင်ရဲကင်းစခန်းနှင့်တံတားကိုအပီးတသိမ်းပိုက်နိုင်ခြင်းဖြစ်ကြောင်းသိရှိရသည်အဆိုပါရဲကင်းစခန်းနှင့်တံတားသိမ်းပိုက်မှုတွင်အရှင်ဖမ်းဆီးရရှိသောစစ်တုံးမန်းများရှိပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထွက်ပြေးသွားကြကြောင်းအသေးစိတ်ကိုသက်ဆိုင်ရာကသတင်းထုတ်ပြန်မည်ဖြစ်ကြောင်းသိရှိရသည်ဒီကနေ့နိုဝင်ဘာ17ရက်စုစုပေါင်းမိုဟင်္ဂါ33ပွဲဖြစ်ပါれခင်ဗျာစားလို့ကောင်းမကောင်းပန်းလေးတွေပွတ်မပွင့်လဲအောက်ကကိုမတ်မှာဆွေးနွေးပေးကြပါဦးနော်မိုဟင်္ဂါထွက်တိုးစေဖို့အတွက်ကျွန်တော်တို့ရဲ့97 day Facebook page မှာလည်းလာရောက်လူတန်းနိုင်ပါတယ်နောက်နေ့မှပြန်လဲဆုံတွေ့ကြပါစို့ခင်ဗျာအခုလိုကြည့်ရှုပေးခဲ့ကြတဲ့အတွက်မိဘပြည်သူများအားလုံးကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာမိဘပြည်သူများအားလုံးဘေးကင်းရန်ရှင်းကြပါစေ